အဖမ်းခံရမှကိုကြိုမသိတဲ့ငကမာကြီးအေမီဆန်ငကမာကြီးအေမီဆန်နဲ့ဖူးဖွင့်ငိုင်အပါဝင်မြန်မာနိုင်ငံသားအယောက်30ကျော်ဟာမနီမြာကမလေးရှားမှာဖမ်းဆီးထိန်းသိမ်းတာကိုခံခဲ့ရပါတယ်။အားလုံးပဲမင်္ဂလာပါကျမတို့ရဲ့ရှိကနေပြီးတော့အားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်။2023ခုနှစ်တစ်နှစ်လုံးလူတွေရဲ့အနာဂတ်ကိုကြိုသိတယ်ဆိုပြီးချင်းနေခဲ့တဲ့အေမီဆန်ဟာပြီးခဲ့တဲ့ညကမလေးရှားနိုင်ငံကကလပ်တစ်ခုမှာဖမ်းဆီးခံလိုက်ရပါတယ်။ဖမ်းဆီးခံလိုက်ရတဲ့လူတွေထဲမှာဖူးဖွင့်ငိုင်နဲ့အတူတခြားမြန်မာပြည်ကလူတွေလည်းအများကြီးပါဝင်နေခဲ့ပါတယ်။နဂမာကြီးအေမီဆန်ဟာအရာရာကိုကြိုသိနေတဲ့ပေမဲ့မင်းညားကတော့ဖူးဖွင့်ခိုင်မွေးနေ့ပြုလုပ်ကျင်းပတယ်ကလပ်မှာအတောင်များပြီးပလက်ကျွနေတာကြောင့်ဖန်စီခံလိုက်ရတယ်လို့ပဲထင်မိပါတယ်ဖြစ်စဉ်ကတော့မလေးရှားနိုင်ငံပြည်내ပြည်내ကနိုင်ကလပ်တစ်ခုမှာမော်ရန်ဖူးဖွင့်ခိုင်ရဲ့26နှစ်ပြည့်မွေးနေ့ပွဲသို့တက်ရောက်ဖျော်ဖြေနေတယ်တရုတ်ဆောင်အေမီဆန်အပါအဝင်မြန်မာနိုင်ငံသား30ကျော်ကိုဖန်စီခံလိုက်ရကြောင်းသိရှိရပါတယ်ပြည်내ပြည်내ဘာရာဝဲမြို့ရှိ Luxury Nightclub မှာဇန်နဝါရီ23ရက်နေ့မလေးရှားစံတော်ချိန်ည12:23မိနစ်အချိန်မှာမွေးနေ့ပွဲကျင်းပနေစဉ်အတွင်းမလေးရှားနိုင်ငံသားများရဲ့တိုင်တန်းချက်အရာဖမ်းဆီးခြင်းဖြစ်ကြောင်းပွဲစီစဉ်သူများထံမှသိရှိခဲ့ရပါတယ်။မလေးရှားနိုင်ငံရှိပွဲစီစဉ်သူတအူကဖမ်းခံရတာကလူ၂၀၀ကျော်လောက်ဖမ်းခံရတာဖြစ်တယ်။ကျန်တာကအကုန်ပြတ်လွတ်လာပြီးလက်ရှိအမီဆန်နဲ့ဖူးဖွင့်ခိုင်တို့အပါအဝင်လူ30ကျော်ကိုအထောက်ထားမဲ့ဖမ်းဆီးခံထားရပါတယ်ဆိုပြီးပြောကြားလာခဲ့ပါတယ်။လက်ရှိတွင်ဖမ်းဆီးခံရသူများထဲတွင်မော်ရယ်ဖူးဖွင့်ခိုင်တေဆောင်အေမီဆန်နဲ့ DJ တူးသူအပါအဝင်မြန်မာနိုင်ငံသား30ဦးကျော်ကိုဖမ်းဆီးခံထားရဆဲဖြစ်ပြီးပြန်လည်လျှောက်လာခြင်းမရှိသေးဘူးမလေးရောင်မြန်မာနိုင်ငံသားများထံမှသိရှိရပါတယ်တရုတ်ဆောင်အေမီဆန်တို့ကတော့အလဲဘက်ဗီဇာနဲ့လာတယ်လို့သိရတယ်သူတို့ဖမ်းခံရတဲ့အချိန်မှာအထောက်အထားမပြနိုင်လို့ဖမ်းခံရတဲ့အထက်မှာပါသွားတာဖြစ်တယ်ဟုစီစဉ်သူနောက်ထပ်တဦးကပြောပြလာခဲ့ပါတယ်အဆိုပါမွေးနေ့ပွဲကျင်းပနေချိန်အတွင်းရင်းမွဲသို့ဖိတ်ကြားခံထားခြင်းမရှိသည့်မြန်မာနိုင်ငံသားအချို့ကတော့ပွဲဝင်ခြင်းအဖြစ်တဦးလင်း Ringgit 80ဝင်ကြီးပေးကဝင်ရောက်အားပေးရမှလူ200ကျော်ရှိကြောင်းသိရှိရပါတယ်မလေးအနာပိုင်များဝင်ရောက်ဖမ်းဆီးချိန်တွင်ယင်းအထက်မှအထောက်ထားမဲ့မြန်မာနိုင်ငံသားအချို့ပါဝင်ခဲ့ကြောင်းမလေးရောက်မြန်မာနိုင်ငံသားများနှင့်ပွဲစီစဉ်သူများထံမှသိရပါသည်။အဆိုပါဖြစ်စဉ်နှင့်ပတ်သက်ပြီးယနေ့ဇန်နဝါရီ14ရက်နေ့အထိပြန်လည်လွတ်လာခြင်းမရှိသေး၍မြန်မာနိုင်ငံဘာရာဝဲမြို့ရှိ Yes Can အတွင်ဖူးဖွင့်ခိုင်တဲ့အေမီဆန်အပါအဝင်ပွဲလာကြည့်သူများကိုဖမ်းဆီးသိမ်းသိမ်းထားဆဲဖြစ်ကြောင်းသိရှိရပါသည်။